အဲ့တော့တန်ရောစဉ်ဆိုတာဟာလူတွေကတော့ချစ်ခင်ခြင်းကိုသာလျှင်တန်ရောစဉ်လို့ခေါ်တာမဟုတ်ဘူးချစ်ခင်ခြင်းကလည်းတန်ရောစဉ်မုန်းတီးခြင်းကလည်းတန်ရောစဉ်မသိခြင်းကလည်းတန်ရောစဉ်သူချီနှောင်ထားတဲ့ဟာတွေကျွဲကောင်းတယ်အများဖြင့်တန်ရောစဉ်ဆိုရင်တဏှာပဲတူတယ်ထင်နေကြတယ်ဟိုတန်ရောစဉ်10မျိုးရှိတယ်အကုသိုလ်တွေကတော်တော်များများတန်ရောစဉ်တွေကြီးပဲဘာကြောင့်တန်ရောစဉ်တွေခေါ်တော့ဆိုဆင်းရဲဒုက္ခနဲ့ချီနှောင်ထားလို့ပဲအဲ့ဒါတွေကုန်ပြုတ်ထွက်သွားတယ်အဲ့ဒါတွေပြတ်ဖို့ရည်ချတာဟုတ်အထူးကတော့အဲ့ဒီကိုသွားမြတ်စွာဘုရားတရားတော်ကအဲ့ဒါဖြတ်တာပဲအဲ့ဒါဖြတ်တာဘာနဲ့ဖြတ်တာတော့ဆိုအမှန်ကန်ဆင်ញင်သုံးသပ်ခြင်းဖြင့်ဖြတ်တာအဲ့ဒီလိုမှန်ကန်ဆင်ញင်သုံးသပ်နိုင်မှုကပညာလို့ခေါ်တယ်အဲ့ဒီပညာဟာအမြတ်ဆုံးပဲ